ဖန်နေပါရင်ရိုက်ရတာအမကိုယ်တိုင်ကကြိုက်တာကြိုက်တာအမကအေးအေးလေးလောက်ရတော့မကြိုက်ဘူးသူများကိုလောင်ဖို့တော့ကိုကိုယ်တိုင်အရင်လောင်ရတာဆိုတော့တော်တော်ပြင်းမှန်းပါတယ်ရာသီဥတုကလည်းပူပူနဲ့ရိုက်ခဲ့ရတာဆိုတော့လေတော်တော်မောပါတယ်ညီမရဲ့အမလေးအဲဆေးတွေပါတောက်ဟိုချက်ပေါင်းရေတို့ဒီငှက်တိုက်တို့တော့မတောက်ပြီးတော့တော့တရုပ်ဆောင်ခဲ့ရတာဟုတ်ဒီကလောင်းလက်ခံမြစ်တာတော့အမအရှိမရိုက်ထားတဲ့ဟာတွေကပေါ့နော်အကုန်လုံးကဟိုဘယ်လိုလဲဒေါက်တာမြတ်တွေဝီကျော်ဆန်ဆန်လေးတွေရွေးအေးလေးတွေရွေးဖြစ်နေတာပေါ့နော်အဲမုန်တိုင်းသင်ချေဆိုလည်းအဲ့လိုပဲနည်းနည်းအေးအေးကြိုက်တာလေးများနေတယ်အဲခါကျတော့အမကိုယ်တိုင်လည်းပြင်းလာတယ်ပြင်းလာတော့အမဒီလိုမျိုးဗန်လေးတွေပြန်ရိုက်ချင်တယ်ပေါ့ပြန်ရိုက်ချင်တယ်ဆိုကိုကလည်းရိုက်ချင်စိတ်ဖြစ်တဲ့အချိန်နဲ့ကိုအောင်ကိုတို့ပေါ့နော်အောင်သီရီကအဲကိုအောင်ကိုတို့ကိုကျော်ကျော်တို့ကန်လန့်တဲ့အချိန်နဲ့တိုက်ဆိုင်သွားတာပေါ့နော်အဲ့ဒါနဲ့လက်ခံဖြစ်သွားတာဟုတ်ကဲ့မစင်သားဘူးအမကကိုယ်တိုင်ကလှုပ်ချင်တာအမကငကိုရဲကလည်းစစ်ပန်းဟွာတို့ဟွာတို့ရိုက်ခဲ့တယ်ဆိုတော့အမအဲဗန်နေဗီဖန်နေပါလေရိုက်ရတာအမကကိုယ်တိုင်ကကြိုက်တာကြိုက်တာအမကအေးအေးလေးလောက်တော့မကြိုက်ဘူးဟာမင်းကတတ်ပြန်မယ်ဟောလေးကြောက်လိုက်တာဒီတောင်ရက်ကာရီတာကိုနေအံဝင်ကြီးတာဖြစ်ဆိုကိုလှုပ်ချင်သောကာရီတာဖြစ်သွားတယ်အဲဟုတ်တယ်လှုပ်ချင်တယ်လွတ်လပ်လို့ထရေလာထပ်ကိုတော်မှအဲလိုမျိုးတော်တော်ဆိုးဆိုးကြီးလည်းအများကြီးပါတယ်ဟုတ်လောင်ကြီးကကြိုက်တာဟွာပေါ့နော်တော်တော်မုန်းစရာကောင်းပါပါ။အာအဓိကဟွာပေါ့နော်ဟိုအမတငယ်ချင်းဖူးဆုံးအမတို့ဒီညီထုတ်ခေါင်းအမတို့၃ယောက်ကတော့ပို့ပြီးတော့ဟိုသူများဟောတော့ဟိုအာပြဿနာဘောင်းဆုံးဖြစ်ရတာပေါ့နော်၃ယောက်ကတော့အလိုမျိုးအတိုက်ခတ်လေးဖြစ်ရတယ်သူတို့နဲ့ပြဿနာကြီးအမပို့ကြီးရပေါ့နော်အဲ့လိုမျိုးဟုတ်သူ့ကိုကြားထဲမှာတိတ်နေရတယ်လေအဲ့ဒါကမှပြန်ဆိုင်တာလူလျော့ရှိတယ်ပေါ့ပို့ပြန်မဖူးဆုံးလားအော်တကယ်ချင်းဖူးဆုံးဟုတ်တယ်ဖူးဆုံးကကြတော့အမတို့ဒီကားမှာဒါပထမဆုံးပြန်ရိုက်တဲ့ကားလို့ပြောလို့ရတယ်လေအဲအတော့သူနဲ့ကလည်းငကိုတွေကလည်းတကယ်ချင်းလည်းဖြစ်တယ်နောက်ပြီးတော့အလုပ်လုပ်ရတာငကိုတွေကလည်းသူနဲ့ကအဆင်ပြေတယ်အာစိတ်သူကစိတ်သဘောထားလည်းပြည့်တယ်လေအလုပ်လုပ်ရပြည့်အဆင်ပြေပါတယ်ဟုတ်ဘောရင်းမဆန်လိုက်ပါဘူးတီစီဘာဖြစ်နေလဲမသိဘူးမစ်တောင်းအာကိုကြီးရဆိုလို့ရှိရင်သူနဲ့ကိုရဲရလေအဲ့လိုမျိုးရဟာစဲမှာရုံးဝထက်ကိုပို့ပို့ပြီးတော့တယောက်နဲ့တယောက်ကို support ဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အမတို့ကိုကြီးကိုဆိုလဲအမဟဲငါမောင်လေအဲ့လိုလုလိုက်တာလားဆိုပြီးသူ့တော်မှာကြည့်ကြည့်ပြီးတော့ကိုတော်သဘောကျရတဲ့စိတ်နေရှိတယ်ဟုတ်တော်တော်မောပါတယ်ညီမရဲ့အမလေအဲ့ဆေးတွေပါတောက်ဟိုချက်ပေါင်းရေတို့ဒီငှက်တိုက်တို့တော်မှာတောက်ပြီးတော့တရုပ်ဆောင်ခဲ့ရတာဟုတ်အမလေးညီမရဲ့ရာသီဥတုကလည်းတအားပူတယ်လောရတဲ့ကာရီတာလည်းအရန်ကိုလောင်ပြီးတော့စိတ်တွေလည်းအဲ့လိုမျိုးပေါ့နော်အရန်မောရတယ်ပင်မန်းရတယ်ပေါ့နော်ကိုယ်တိုင်သူများကိုလောင်ဖို့တော့ကိုယ်တိုင်အရင်လောင်ရတာဆိုတော့တော်တော်ပင်မန်းပါတယ်ရာသီဥတုကလည်းပူပူနဲ့ရိုက်ခဲ့ရတာဆိုတော့လေဟုတ်အမပင်မန်းသုံးဆင်းနေရတော့လေဆင်းနိုင်လို့လို့ပဲကြည့်ကြည့်ပါတကယ်ပါဆင်းနိုင်လို့လို့အရန်ရောစိတ်ကောလူရောပင်မန်းတယ်နောက်ပြီးတော့ရာသီဥတုကလည်းတအားပူလို့လေအဓိကတော့အညိုအတေးပေါ့နော်အညိုအတေးထားတာအမှန်တကယ်တော့တကယ်တမ်းညာရင်မကောင်းဘောနော်သူများကဂလစားချေတယ်အညိုအတေးထားတယ်အဲ့အဲ့စိတ်တရားကိုယ်တိုင်လည်းအရန်ပူလောင်ရတယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒါလေးပြထားဟုတ်အမဗီလင်ကိုကြိုက်တယ်ရိုက်ရဲတယ်အမငကိုရဲကလည်းစစ်ပန်းဟွာရိုက်တော့ဆိုလဲအမကိုဆိုလို့ရှိရင်အမဆက်ဆက်ရိုက်တော့ဆိုရင်နည်းနည်းလေးတော့ပေါ့နော်စိုးရိမ်စိတ်လေးဖြစ်တယ်ဒါပေမဲ့ပရိသတ်တရားပါလဲဆိုတော့အခုခေတ်ပရိသတ်တရားအရန်ဟိုပေါ့နော်ဟိုနားလဲသွားပြီနောက်ပြီးတော့အမတို့ချစ်ပန်းဟွာဆက်ရိုက်တဲ့အချိန်တော့မှတိတ်နားမလဲခဲ့ဘူးပေါ့နော်နားမလဲခဲ့တဲ့အချိန်မှတော့မှအမကိုအဲချစ်ပန်းဟွာနဲ့တွဲပြီးမြင်ကြတယ်ပရိသတ်တရားပေါ့နော်အဲ့ဒီတော့ကြောင့်အမကရိုက်ရဲတယ်ဟုတ်ဟိုပရိသတ်အမြင်လက္ခဏာမလက္ခဏာကိုယ်တိုင်တကယ်ပေါ့နော်စူးစမ်းပြီးလုပ်တယ်ဆိုရင်ဘလို့ကာရီတာလေးပဲဖြစ်ဖြစ်ပရိသတ်ရှင်နဲ့ရအောင်လုပ်နိုင်တယ်ဆိုလို့ရှိရင်တော့ပရိသတ်လက္ခဏာပဲလေအဲ့ဒါတော့ဗီလင်လုံးမရပါရတော့အဲ့လိုတော့မရှိပါဘူးဟုတ်မကြောက်ကြတာတော့ဘာလဲကြောက်ပါဘူးကိုကအကောင်းဆုံးပေါ့နော်စူးစမ်းပြီးကိုတရုတ်ဆောင်နဲ့အဲ့ဒီပုံမှာပရိသတ်အဲခြေနဲ့မှုပရိသတ်ရဲ့ feedback ကိုပဲအမကစောက်တယ်ပေါ့နော်အဲချစ်ပန်းဟွာတော့ဆိုလဲအဲ့လိုမျိုးပေါ့နော်ပရိသတ်တွေကဟိုကိုယ်ကိုအဲ့လိုတွဲပြီးမြင်လဲအဲ့ဒီတော့ကြောင့်အမအဲ့ကို feeling တော့လို့ပရိသတ်မုံသွားမှာပဲအမမစိုးရိမ်ဘူးအကိုကအကောင်းဆုံးစူးစမ်းဖို့ပဲအဓိကလို့အမမြင်တယ်ဟုတ်လောင်မာလဲချောပေါ့နော်ဟိုပရိသတ်တွေမြင်နေကြကြိုက်တာမဟုတ်တဲ့ပုံစံမျိုးလေးပေါ့နော်အမခံဘက်မှာအဲ့လိုပထမဆုံးစိုက်ရတဲ့ feeling ဖြစ်တဲ့အတွက်ကြောင့်အားပေးကြပါအောင်လို့နောက်ဆုံးအနေမှာ29ပေါ့နော်မဟာ application မှာစပြီးလွှင့်မှာပါအားပေးကြပါအောင်နော်